ဟုတ်ကဲ့ပါမင်္ဂလာပါအဲဒီနေ့ပေါ့နော်မိုင်းတို့ပကံဆရောက်တယ်နောက်အခုဒီမိုင်းတို့group တွေမှာလည်းပေါ့နော်ပကံ group တွေမှာလည်းပဲဒီလက်ကြီးပကံဟိုတယ်ဆိုတာကိုကောင်းကောင်းညှိချတယ်အဲ့တော့မောင်တို့ဟိုတယ်မှာအခန်းကလေးတွေကဈေးနှုန်းဘယ်လောက်ရှိလဲနောက်အခန်းလေးတွေရောမောင်လိုက်ပြလို့ရမလားဟုတ်ကဲ့ပါအခန်းလေးတွေပြလို့ရပါအောင်အခန်းကလေးကတော့ဒီမှာမင်းတို့ရပါမယ်ဟုတ်ကဲ့ပါလာလေးမင်္
那时候 family 拉没出现哦，就看这戏啊，还有看戏的喏。那时候 breakfast 大家喽，哦 buffet 是没喏。哦，好吧，不行，好，那时候先看你来表里喏，看你来表里了，然后我赶紧跑。OK， 好的，赶紧给等上。Thank you 吧，那时候先到这样喏。这里要都要看了呀。哦，大家都要看了。OK 吧。大家都要看。那罗，你看那边是呀，罗，地不管看，哎，光就那几部机，光把玩了呀。哦。那啥个就那白发吧，白发不白吧？那罗米片嘞，米呀，米菜个就那年里炒那样的，就那没那可能那一天米菜都炒毛米吧嘞。哦。哦，这都喏，东海那边是哩的嘞，那咱这边呢，那古话叫罗。哦，米大叔来拉麦是路线的呗，看你那是路线的，然后我带了嘞，先来比，哎，那如果啊，哎，怎么路里边喏，估计啊，不看我拉的卡嘛，好点啊咯，哎呀，伢的卡家咯，怎么路里 first time 喏，隔壁的阿龙比多的亲妈，边拉的亲妈了嘛呗，好点有下的别在那喏，啊，你那里伢个的，伢个的卡家咯，哎，那边的菜家咯，怎么路里好点啊，哎，的帮喏注意的。三三五，我们三千五，管那个哩，别嘛，我那三千的就行了。其他伢子那你咋办？伢子那该也办呀。那个好歹也离雷萨里亚家，然后往里去。雷萨里亚，那离确实工比啊，你那个阿爸你伢子那该哩，养牛的嘛呗。哦，养牛。你那个你养牛市面大家也用那什么，伢那现在嘛。现在喏，现在，那时候买一路蓝宝马呗，等你他那洗的不？那时候买一路不看我要不说呢，这车五马不喏，过些 memory 的嘛，哦，雷萨五美那个的，所以呢，买一路他不看伢子呀，地库也洗啊喏，地库也洗。那时候不看伢子也。盖亚里嘛，地西瓜嘞，好的呀，不喏。哎咯，先来皮嘞，然后怎么说solution？这个我呗，我不他妈的考嘞，对比多阿比，独家的考嘛嘞，估计嘛怎么说嘞，偏阿比罗嘛对嘞，然后 review 嘞都啊，伢一呗，伢差嘞，哎咯 ，breakfast 不会嘛嘞呗，明明罗嘞 ，A 菜不喏，是大牛里呢，等等偏偏嘞，这个我好的也不会罗让我们听下不喏。这个我啥讲嘛嘞，哎咯，大里比罗先喏 ，breakfast 里我不罗看见他嘞是啦，阿龙妹来接我喏，然后。大理啊，罗布达达分比容易不呐？啊，别去干一下，去干一下，咱多压力了。今天嘛，咱就罗罗几步几步吧。哦，那吧，咱们先要看你来着，对吧 ？OK 吧。阿妈罗哩问喏，阿库哩白天有拉来看嘛？阿妈罗哩好地哩来呗，这多喵喵哦，来下嘞，那都好啊，叫咯，单边户问喏，单边户耶，那农村龙就户耶，那看哩耶，那么喏 ，OK， 这家咯，路过哩路过，那三十几岁的就是这个，这好地呀，龙娃真多多嘛，他说，这个我地恰恰哩，单边他老对呀吧嘞，该土龙了，好，该土龙，土龙喏，阿拉就喏，你要看就喏，这边容易吧呀。这边容易噶嘞，这里吧嘞喏，这这里嘞呗。OK， 看那边是哩啊，那个广东啊，它哩米粒吃不着嘛。OK 吧。啊，老古地嘛，苏鲁县，土，古里路，喇叭摘的，你妈哩哩，我妈哩，啊，地嘛，那零公里，喏，大大便便嘞。来这里散散哩，但是路线我地看哩嘞嘛，那边咯，个来面呗，那是个阿表妹，那是飞亚妹，这到亚妹苏鲁县来呗，这个沙巴嘞，喏，那这边拢看哩哇，哎哟，七度以上哩呗皮皮，中段哩呗皮皮，那苦啊家咯，地大苏哩啵喏，拉妹苏鲁县来呗，身边哇嘞。哎呦，这个我呗苦，怎么说哩？好歹我下来不得呐，跟我讲的是路线哦，怎么说哩？那你不讲好歹我，那给我来呗，配合一把嘞。啊，苦的不劳力一点看嘛，怎么说个？你诈骗人家股币了，一把嘞，把九万苗股币了一点嘛，好苦，把家伙来说咯，怎么说路呗？你多少年嘛？你好歹下来不得呐，多多我。
ဆိုးခဲ့တယ်။ဒါဆိုအချိန်ရလည်းမလောက်ဘူးလေကျွန်တော်တို့တွေအချိန်ကိုလုပြီးလာရလို့ဖြစ်တဲ့အတွက်ကြောင့်ဟိုလိုချက်ချင်းကြီးဒီဟိုတယ်ကအဆင်ပြေလားဒီဟိုတယ်ကအဆင်မပြေဘူးလားအဲ့လိုလေးတွေဖြစ်တတ်တယ်။အဲ့တော့ဒါပေမဲ့တခုတော့ရှိတယ်ခရီးသွားရာတွေရောက်တဲ့အခါကျလို့ရှင်တော့ဘုကင်ကြိုတင်ဖို့တော့မမေ့ပါနဲ့ရှင်။ကဲ။ဒါတော့ကျွန်တော်တို့ family room 4ယောက်ခန်းလေးပါဗျ။ဩော် family room ဟုတ်ကဲ့4ယောက်ခန်းကျွန်တော်တို့ရေချိုးကန်2ခန်းနဲ့ကျွန်တော်တို့ toilet 2ခန်းပါပါတယ်။အော်ရေချိုးကန်2ခန်း toilet ကလည်း2ခန်း2ခန်းဒါဆိုလို့ရှင်ဟိုအမတို့တွေမိဘတွေနဲ့လာမယ်ဆိုလို့ရှင်တော့လုံးဝဟိုအဆင်ပြေတဲ့နေရာတစ်ခုဖြစ်ပါတယ်။အဲ့တော့ရေချိုးကန်လေးတစ်ချက်လောက်လိုက်ကြည့်ရအောင်နော်။ဟုတ်ဒါရေချိုးကန်ရေချိုးကန်2ခန်းနဲ့ဒီလို toilet 2ခန်းပါတာတော့တော်တော်လေးကိုဒါစဉ်းစားပေးပြီးတော့မှဒါဖွဲ့စည်းတိစောက်ပေးထားတာတော့တကယ်လူစရာလုံးဝလူစရာမလို့တော့ဘောနော်တော်လူချင်းပေးဆောင်ရအောင်အဲချင်းပေးဆောင်ကြဘာလို့ဆိုတော့အဲ့အဲ့ဒါတော်တော်ဆိုးတယ်တိလားအာမိုက်တယ်ဟောဒီမှာဆိုလို့ရှင်လည်းပဲဒီမှာဆိုလို့ရှင်လည်းပဲဒီမှာလောကလူစရာမလို့တော့ဘာလို့ကောင်တာပေးစင်းနဲ့ပေါ့အဲအဲ့လိုမျိုးဆိုတော့တော်တော်လေးကိုအဆင်ပြေတယ်နော်ဒီကကျွန်တော် single တော့လေးလုံးပါလား single bed လေးလုံးပါလားအကြမ်းတော့မော်လီဈေးနှုန်းကဘယ်လောက်ဖြစ်သွားမလဲ။ဟုတ်ဈေးတော့အခုကျွန်တော်လောလောဆယ်တော့ဒီတယောက်ကို2000ခွဲနှောင်းနေပေါ့။၄ယောက်ခန့်ဆိုရင်ကျွန်တော်တော့3000ပါဗျ။အဲဆိုတော့အမတို့မီးရလဲ။ဟုတ်မီးရလဲ2000လောက်။မီးဆက်2000လောက်ပေါင်းပေးထားရတဲ့အတွက်နော်။ဟုတ်ပါပြီ။ဒီဘက်ကလည်းကျွန်တော်တို့ကအားလုံးโอเคကျွန်တော်တို့ကဘူဖေးလုပ်ပေးထားပါဗျ။ဘူဖေးလုပ်ပေးထားတယ်နော်။ဘူဖေးလုပ်ပေးထား။ဟိုတကယ်ကိုပဲဟိုအဆင်ပြေတယ်နော်။ဒီမှာကြည့်ပါဦး။လှလိုက်တာဒီမှာကြည့်ပါဦး။တရုတ်စကားပန်းလေးတွေနဲ့ဒီမှာ။ဒါဆိုလို့ရှင်တော့တကယ်ကိုပဲကိုယ့်ရဲ့မိဘရင်းနဲ့လာမယ်ဆိုလို့ရှင်တော့ဓမ္မဟုတ်ဒီဘက်လေးဆက်လိုက်ရအောင်နောက်တစ်ခေါက်လာတယ်ဆိုတော့ဒါဒီမှာတဲပြီးတော့မှတကယ်ကိုတေချာဘလော့ကိုကြကြနန်းနာရိုက်မယ်လို့တော့ကိုစဉ်းစားလိုက်ပြီးဟောဆိုအရန်လှတိလားအရန်ကိုလှတကယ်ကိုလှတိလားလောကမသိရင်ဟိုပကံမှာရောက်နေလို့တော့မထင်ရဘူးတိလားတခြားနေရာတစ်ခုခုပေါ့နော်ဘာဆိုဒီမှာအပင်လေးတွေတေစကားပန်းမြင်လေးတွေရှိတယ်တော်မိုက်တယ်ဒီလားနောက်ကျေးရွေးနောက်အဲကုန်းကလည်းသူကအဲကုန်းကလည်းအေးနှစ်ကောင်ခွဲနှစ်ကောင်ခွဲနော်နှစ်ကောင်ခွဲဆိုတော့တကယ်လို့အာဒီလိုစောင်းနှင်းစောင်းနှင်းခုလာမယ့်စောင်းနှင်းမှာလာမယ်ဆိုလို့ရှိရင်လည်းပဲမိဘပြည်သူများအားလုံးကိုဖိတ်ခေါ်ပါရယ်နောက်ဂျုံကွမ်အနီရဲ့ channel ထဲမှာရှိကြတဲ့ဦးလေးတွေအာအန်တီတွေတော့မမတွေဖိုးဖွားတွေအားလုံးလည်းပဲပကံကိုလာတဲ့အခါကျလို့ရှိရင်အာတမိပြောပြထားတဲ့ဒီ hotel လေးကိုလာရောက်ဖို့လည်းပဲတကယ်ကိုလေးစားစွာနဲ့ဖိတ်ခေါ်အပ်ပါရယ်ရှင်ဘာလို့ဆိုတော့တကယ်ကို feedback review ကောင်းထားတဲ့အတွက်ကြောင့်မလို့လည်းပဲကိုရီလည်းပဲဒါလာရောက်ပြီးတော့ဗောနော်လေးလာတဲ့အခါမှာတကယ်ကိုထပ်တူကြပါရယ်တော်ဆင်ပြေပါရနော်ကျေးဇူးတင်ပါတယ်မောင်လေးနော်အခုလိုမျိုးရှင်းပြပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့တော့မိုင်းတို့ဒီဟိုတယ်ရဲ့လိပ်စာလေးကိုနောက်တစ်ခေါက်လောက်ညွှန်ပြပေးပါလိပ်စာလေးကကျွန်တော်တို့ဒီညောင်မျိုးရွှေစည်းကုန်ဖျားအနီးကျွန်တော်အဖိုင်ဒီညာသေးတာနဲ့ကက်လေးရဲ့ဟုတ်ကဲ့တည်ရှိပါတယ်ဒီညောင်မျိုးစီမင်းသားရဲ့ရုံးနဲ့ဆိုရင်တော့ကျွန်တော်တို့မျက်နှာချင်းဆိုင်မှာတည်ရှိပါတယ်ဗျာဟုတ်ပြီဒါဆိုရင်တော့လွယ်လွယ်ကူကူဆွမ်းနာပြောခဲ့သလိုပဲအဲပကံညာဦးရဲ့ညာသေးရတော့ဒီတစ်ခုပဲရှိပါတယ်တဲ့ညာသေးနဲ့ကက်ရက်လောက်ကလေးမှပဲတည်ရှိပါတယ်เนาะအဲ့တော့စီမင်သားရုံးနဲ့လည်းပဲညနေချင်းဆိုင်ဆိုတဲ့အခါကျတော့လုံးဝကို location ရှာရတာလုံးဝကိုလွယ်ကူပါတယ်ရှင်အားလုံးကိုကျေးဇူးများကြီးတင်ပါတယ်အဲ့တော့ breakfast buffet ဆားလာလေးကိုတော့တစ်ချက်လောက်မိဘပြည်သူများအားလုံးပဲကြည့်ရှုဖို့ဖိတ်ခေါ်အပ်ပါတယ်ရှင်ဒီ vlog လေးကိုအစားဆုံးကြည့်ပေးတဲ့သူတိုင်းအားလုံးကိုလည်းပဲကျေးဇူးများကြီးတင်ပါတယ်နောက်ထပ် vlog များမှာလည်းပဲပြန်လည်ဆုံတွေ့မယ်လို့ပြောကြရင်းနဲ့အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ရှင်ကျေးဇူးတင်ပါတယ်မောင်လေးကျေးဇူးတင်ပါတယ်ခင်ဗျာကလည်း5ယောက်ခန်း5ယောက်ခန်းကိုဒီလိုရေချိုးကအိမ်သားပေါ့နော်။ तू ကတော့ရေချိုးကအိမ်သားအဲနှစ်ခုနော် तू ကဟုတ်တယ်ဗျ။အော်ရေချိုးကအိမ်သားကိုတခန်းရောဒီပါတခန်းရောရေချိုးကအိမ်သားကိုလိုလိုနှစ်ခုထားပေးထားတယ်။အရင်အဆင်ပြေတယ်ပိတ်လို့ရသေးတယ်။အဲဒီလိုမျိုးလေးပေါ့နော်။ဒါဆိုရင်ဒီဘက်ကကြတော့ तू ကကြတော့ main ပါဗျ။ तू ကကြတော့နှစ်ခန်းကိုကျွန်တော်ဟိုဘက်ဒီဘက်ပိတ်လို့ရတယ်ဗျ။အော်အလိုဟုတ်ကဲ့။အော်မိုက်တယ်နော်။အဆင်ပြေတယ်တိလား။နောက်တော့ရေချိုးကအိမ်သားတည်တံ့ဖြစ်သွားပြီ။တော်တော်အဆင်ပြေတယ်။ဘက်ကကောင်းရင်မှလည်းပဲဘင်းပေါက်လေးတွေရှိတယ်။နောက်တစ်ခုကကြတော့ဒီဟိုတယ်ရဲ့လေအဲ့လိုပေါ့ကိုပြောဖို့အထူးမေးချင်ခဲ့တာကတကယ်လို့များဥပါပေါ့နော်ကျမတို့ခုဒီမှာအဲ့တော့ဟိုဘယ်လိုခေါ်မလဲမီးစက်တွေမောင်းလာတဲ့အခါမှာမီးစက်တကယ်လို့ breakdown နည်းနည်းလေးဖြစ်သွားခဲ့တယ်ဆိုရင်တော့ကိုကလေဝင်ပေါက်ဘင်းပေါက်ကလေတော့အဲ့လိုအကြီးတွေထားပြီးထားတာအတော်တော်လေးကိုအဆင်ပြေတယ်ပေါ့နော်အဆင်ပြေတယ်တော်တော်အဆင်ပြေတယ်အဲ့တော့ကိုကတော့အဆင်ပြေနေပြီအဲ့တော့မိဘပြည်သူများကတော့အဆင်ပြေဖို့ပဲလိုတော့တယ်အဲ့တော့ဒီမှာအဖေနဲ့အမေနဲ့ဆိုရင်အားဒီမှာကလေးရဒီမှာလူကြမလို့တော့ဘူးဒီမှာခရင်တယောက်တစ်လုံးနဲ့နော်
အဲ့တော့ကလေး၃ယောက်ရှိတယ်အာကိုကိုတွေမမတွေတော့မိသားစုနိုင်လာမယ်ဆိုရင်လာပြီးမှလည်းဆိုလဲလုံးဝအဆင်ပြေပါတယ်အာဟိုဘက်ကဆနာကကျမတို့ပြခဲ့တဲ့အာ၄ယောက်ခန့်ဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့အဖေအမေနဲ့ပေါ့နော်လာမယ်ဆိုရင်အဆင်ပြေတယ်ဒါလည်းပဲတော်တော်လေးကိုဒီခန့်လေးရလဲပဲအားလုံးပဲလာတာနဲ့ကိုချစ်စရာကောင်းပါနော်ကဲဒါကတော့ FR ရဲ့အခန့်ဖြစ်ပါတယ်ခဏဒါကတော့ဒီလေးဒါ FR ရဲ့အခန်းဖြစ်ပါတယ်တဲ့နော်ကဲဒါဆိုလို့ရှင်တော့ကျမတို့အလုပ်ကိစ္စနဲ့လာတဲ့အခါမှာအဲကိုယ့်ရဲ့လူကြီးနဲ့လာတဲ့အခါပဲဖြစ်ဖြစ်အဲခုပေါ့နော်ဘလို့ကိစ္စမျိုးနဲ့ပဲဖြစ်ဖြစ်အလုပ်ကိစ္စနဲ့ပဲလာလာဖျားဖူးဖို့ဘလို့ကိစ္စနဲ့လာလာအဲအဲ့ဒီမှာ FR တွေပါပါတယ်ရှင်အဲ့ခါကျတော့ဒီမှာတိတိတန့်တန့်လေးနော်အဲတိတိကိုကိုလေးနဲ့ချစ်စရာလေးနော်ချစ်ချစ်လေးလေးလေးတယောက်တည်းအေးရတယ်ဆိုတော့ခါကျတော့တည့်ရတော့မကြောက်ရတော့ဘူးလေ။ဘာလို့ဆိုတော့ကျဲကြီးဆိုရင်တည့်ရကြောက်နေအောင်မယ်။တော့လူကြစ်ကြစ်လေးလေးလေးဆိုတော့ကြောက်စရာမလိုတော့ okay လေ။ issue ပဲ။နော်။အဆင်ပြေတယ်။ဒါတော့ဒီ background ကတော့ဒါကကျမတို့အရှိမပြခဲ့တဲ့ video တွေကလိုပဲအကုန်လုံးကအပေါ်ရောအောက်ကောလုံးဝတစ်စက်မှလုံးဝ cleansing ကသုံးဝကိုနော်။တော်တယ်ဆက်လက်ရှင်းရှင်းနဲ့စေနာထားပြီးတော့လှုပ်ထားတာဟောဘက်မှာဒီ hotel တစ်ခုလုံးကိုစေနာထားပြီးတော့မှတန်ရှင်းမှုပိုင်းဆိုင်ရာကိုเนาะတကယ်ကိုစေနာထားပြီးတော့တကယ်ကိုတတ်တန်ရှင်းလုပ်ပေးထားရဲဆိုအရန်တည်တာပါတယ်ဟိုမှာတော့ဆီယမကြီးမရောက်ပါเนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ်အားလုံးကိုလည်းပဲเนาะဒီလိုမျိုးတိုက်ခူးခွင့်ပေးတဲ့เนาะဒီ hotel မှာရှိတဲ့เนาะအကုန်လုံးမောင်လေးညီမလေးနဲ့စ hotel ပိုင်ရှင်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါရှင်လာပါ။ဟယ်လိုအဲဒီနေ့ဆိုလို့ရှင်တော့ကျမတို့တွေ Lucky Pian Hotel ရဲ့ဒါ Breakfast Buffet ကိုစနစ်တကျအရသာရှိရှိချက်ပေးတဲ့စပုံမူကြီးနှစ်ယောက်ဖြစ်ပါတယ်။အဲ့တော့တပည့်ပါတော့ပထမတစ်ခေါက်တော့တဲပြီးသွားပြီ။အဲ့ဒီခါမှာအရန်ကြိုက်တဲ့အစားအစာတစ်ခုရှိတယ်။အဲ့ဒါကတော့မိုဟင်းကHotel တွေကိုတဲတယ်တဲတယ်တဲတယ်တဲတဲ့ခါမှာဒီမိုဟင်းကနဲ့ပတ်သက်ပြီးတော့တပည့်တွေအရသာကိုတကယ်ကိုထိထိမိမိတပည့်မစားခဲ့ရဘူး။အဲ့တော့မိုဟင်းကချက်တဲ့နေရာမှာရောဘလိုမျိုးလေးအာဘလို့အရတာလေးနဲ့ဘလို့စေနာလေးနဲ့ထက်ချက်ပြီးလဲပုံပုံမူရပါတော့အဲ့ဒါပေါ့စေနာထားပြီးချက်ပြီးရှင်ဟာဟုတ်ကဲ့ပါအဲ့ဒါကိုစေနာထားပြီးချက်ပါတယ်တဲ့အဲ့တော့ဒီမှာဆိုလို့ရှင်လဲပဲအာစပုံမူကြီးတော့တန့်ပြတ်တဲ့ဒီကိုယ့်ရဲ့ kitchen လေးကိုတစ်ချက်လောက်အာဒါရေကူးကွင်းပြူပါပြပေးပါပါတော့အဲ့တော့အစားအသောက်တွေကျမတို့အဲဒီ breakfast buffet စားတဲ့နေရာမှာလဲပဲเนาะအဲတကယ်ကိုတန့်တန့်ပြတ်ပြတ်နဲ့ချက်ထားတာတွေ့ရပါတယ်နောက်ခါကျတော့ကျမတို့စီးတို့တွေ့လို့ရှိတယ်မိဘပြည်သူတွေမျိုးဆိုလို့ရှင်လည်းပဲတကယ်ကိုဟလာတတ်တန့်ပြန့်ပြန့်နဲ့ချက်ထားတယ်ဆိုတာကိုလည်းကျမတို့လုံးဝမြင်တွေ့ရတယ်အလုံးကလည်းအဆင်ပြေတယ်ပေါ့နော်အဲ့တော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်